မင်္ဂလာပါအခုချိန်ရစားပြီးမနက်ခင်းပြည်တွင်းသတင်းများကိုစတင်တင်ပြပေးသွားပါတော့မယ်ကျွန်တော်စောတဲ့လူနေပါပထမဦးဆုံးတင်ပြပေးသွားမှာကတော့ပြည်သူ့ကာကွယ်ရေးရဲဘော်များအမိတ်နာခံမှုအားကောင်းခြင်းတို့ဖြစ်လာအောင်စူးစမ်းတိစောက်ကြဖို့ကာကွယ်ဝင်ကြီးကတိုက်တွန်းလိုက်တဲ့သတင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ဇန်နဝါရီလ28ရက်နေ့ကကျင်းပခဲ့တဲ့ရှမ်းပြည်နယ်မြောက်ပိုင်းမဟာမိတ်တပ်ရင်း NSSAA အခြေခံစစ်ပညာအထူးမွမ်းမံသင်တန်းအပတ်စဉ်နှစ်သင်တန်းဆင်ပွဲသို့ပေးပို့တဲ့ကာကွယ်ရေးဝင်ကြီးဦးရင်မွန်ရဲ့တဝန်တော်မှာအခုလိုဆိုထားပါတယ်။တရားတော်ခုခံစစ်ကိုဆင်နွှဲနေကြတာဖြစ်လို့တိုက်ရဲရင်တရေရတယ်ဆိုပေမဲ့အထိကိအနည်းဆုံးနဲ့အကောင်းဆုံးဖြစ်အောင်စူးစမ်းလှုပ်ဆောင်ကြဖို့လိုပါတယ်။အထူးအရေးကြီးဆုံးကတော့တိုက်ပွဲတွေကိုဦးစီးကွက်ခဲ့မဲ့ခေါင်းဆောင်များအနေနဲ့စံပြခေါင်းဆောင်မှုတွေကိုပြသရမှာဖြစ်ပြီးအထက်အောက်အပြန်အလှန်လေးစားခြင်း၊ယုံကြည်အားကိုးမှုရှိခြင်း၊အမိတ်နာခံမှုအားကောင်းခြင်းတို့ဖြစ်လာအောင်စူးစမ်းတည်ဆောက်ကြဖို့လိုတယ်လို့ဝန်ကြီးကဆိုထားပါတယ်။လက်ရှိမှာပြည်သူ့ကာကွယ်ရေးတပ်ရင်းတပ်ဖွဲ့ပေါင်း300နီးပါးနဲ့မြို့နယ်ပကဖအဖွဲ့ပေါင်း250ကျော်ရှိပြီးမြို့ပြလူငယ်ပျောက်ကြားနဲ့ LDF ဒေသကာကွယ်ရေးလူငယ်တပ်ဖွဲ့တို့များစွာရှိနေပြီဖြစ်ကြောင်းသိရရှိပါရခင်ဗျာ။ကြောင်မြတ်တူဖော်ရရှိရေးဟာအာနာရှင်အဆက်ဆက်နဲ့ပတ်သက်ဆက်နွယ်နေသူများသာငွေကြေးကိုအသုံးချပြီးတူဖော်ခွင့်ရခဲ့ကြတယ်လို့ဆိုလိုက်တဲ့သတင်းကိုဆက်လက်တင်ပြပေးသွားပါမယ်။ဇန်နဝါရီ30ရက်မှာစီမံကိန်းဗန္ဓာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးတင်ထွန်းနိုင်ကလူမှုကွန်ရက်မှာအခုလိုဖော်ပြထားတာဖြစ်ပါတယ်။ကြောင်မြတ်တူဖော်ရေးဟာအာနာရှင်အဆက်ဆက်သူတို့နဲ့ပတ်သက်ဆက်နွယ်နေသူများငွေကြေးကိုအသုံးချပြီးအခွင့်အရေးကိုဝယ်ယူခဲ့ကြသူများတူဖော်ခွင့်ရခဲ့ကြတာဖြစ်ပါတယ်။နိုင်ငံကအစင်ရဲဆုံးစီးရင်ဝင်သွားပြီးစစ်ဘုတတိုင်းနဲ့အပေါင်းပါတွေသာတိမ့်တန့်ချီချမ်းသာကုန်ကြတာဖြစ်ပါတယ်။ဒီမမှန်မကန်စနစ်တွေကိုမေဦးတော်လန်ရေးနဲ့အတူပြောင်းလဲပြရပါမယ်။အနာဂတ်ဖက်ဒရယ်အစိုးရလက်ထက်မှာကြောင်မြတ်တူဖို့ထုတ်လုပ်မှုများကိုစီကံတဲ့အညီထုတ်လုပ်သွားရပါမယ်လို့ဆိုထားပါတယ်။လက်ရှိမှာ NUG အစိုးရကအာလီပါတနာရှစ်ပရိုဂရမ်ရဲ့ပွဲဥထွက်မိုးကုတ်ပရမများမြင်ကြောင်မြတ်ရှာဖွေတူဖို့ရေးလုပ်ပိုင်ခွင့်ရောင်းချပေးသွားမှာဖြစ်ကြောင်းသိရရှိပါတယ်။အာလီပါတနာရှစ်ပရိုဂရမ်ရဲ့ပွဲဥထွက်မိုးကုတ်ပရမများမြေကြောင်မြတ်ရှာဖွေတူဖို့ရင်လုပ်ပိုင်ခွင့်စုစုပေါင်းလုပ်ွက်45ကွက်ကိုလုပ်ွက်တစ်ကွက်တန်ဖိုးအနည်းဆုံး US ဒေါ်လာ 23,500 မှစတင်ရောင်းချမယ်လို့ဇန်နဝါရီ30ရက်နေ့မှာ EOD ရဲ့အသိပေးဖော်ပြချက်အရသိရှိရပါတယ်။ဒေါ်လန်ပြည်သူများကိုဒီတစ်ခါမိတ်ဆက်ပေးမှာကတော့အာလီပါတနာရှစ်ပရိုဂရမ်ရဲ့ပွဲဥထွက်မိုးကုတ်ပရမများမြေကြောင်မြတ်ရှာဖွေတူဖို့ရင်လုပ်ပိုင်ခွင့်ရောင်းချပေးခြင်းဖြစ်ပါတယ်။စုစုပေါင်းလုပ်ွက်45ကွက်ကိုသာရောင်းချပေးသွားပါမယ်။လုပ်ွက်တစ်ကွက်ဤတန်ဖိုးမှာအနည်းဆုံး US ဒေါ်လာ 23,500 မှအမြင့်ဆုံး US ဒေါ်လာ 28,200 ဟုသတ်မှတ်ထားပါတယ်လို့ဖော်ပြထားပါတယ်။ EPP ရဲ့မိုးကုတ် project မှာအရေးကြီးတဲ့အချက်တွေကတော့လုပ်ငန်းရှင်ပိုင်ဆိုင်မှုအား49ရာခိုင်နှုန်းနဲ့ပြည်သူကိုယ်စားပြု Federal အစိုးရပိုင်ဆိုင်မှုအား51ရာခိုင်နှုန်းသတ်မှတ်ထားခြင်းဖြစ်ပါတယ်။စနစ်တကျစီမံထုတ်လုပ်နိုင်ရန်ရည်ရွယ်လျက်လုပ်ပိုင်ခွင့်ကာလအား10နှစ်ခွင့်ပြုထားပြီးသတ်မှတ်တန်ဖိုးအားဒေါ်လာရင်းကာလတွင်အပြီးပေးသွင်းရန်မလိုဘဲသတ်မှတ်တန်ဖိုး40ရာခိုင်နှုန်းသာယခုကာလတွင်ပေးသွင်းပြီးဒေါ်လာရင်းအလုံးလုပ်ငန်းစတင်ချိန်မှသာကျန်60ရာခိုင်နှုန်းကိုပေးသွင်းရမှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။အခုတခါပြည်တော်စုလွှတ်တော်ပြင်ဆင်မှအကြိမ်အစည်းအဝေးကိုဇန်နဝါရီလ31ရက်နေ့မှစတင်ကလွှတ်တော်ခေါ်ယူကျင်းပမယ်ဆိုတဲ့သတင်းကိုတင်ပြပေးသွားပါမယ်။ပြည်ထောင်စုလွှတ်တော်ပြင်ဆင်မှအကြိမ်အစည်းအဝေးဇန်နဝါရီလ31ရက်နေ့မနက်ပိုင်းမှစတင်ကလွှတ်တော်ခေါ်ယူကျင်းပမယ်လို့ဇန်နဝါရီ30ရက်နေ့ညပိုင်းမှာပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီကသတင်းထုတ်ပြန်ခဲ့ပါတယ်။2023ခုနှစ်ဇန်နဝါရီလ31ရက်နေ့နနက်10နာရီချိန်တွင်ကျင်းပပြုလုပ်မည်ပြည်ထောင်စုလွှတ်တော်ပြင်ဆင်မှအကြိမ်အစည်းအဝေးပထမနေ့အစီအစဉ်အားအများပြည်သူကြည့်ရှုနိုင်ရန် CRPH Facebook Page, PPTV Facebook Page တို့တွင် Direct ထုတ်လင်းသွားမည်ဖြစ်ကြောင်းကြိုတင်အသိပေးအပ်ပါတယ်လို့ဆိုထားပါတယ်။ပြည်ထောင်စုလွှတ်တော်ပြင်ဆင်မှအကြိမ်အစည်းအဝေးကိုဖေဖော်ဝါရီလ2ရက်နေ့ထိကျင်းပသွားမှာဖြစ်ကြောင်းသိရရှိပါရခင်ဗျာ။ကော့ဂရိတ်မြို့နယ်အရေးပေါ်တုံ့ပြန်ရေးနှင့်ကူညီဆောက်ရှောက်ရေးကော်မတီမှကော့ဂရိတ်မြို့နယ်စစ်ဆောင်ပြည်သူများအတွက်စံအိတ်စားစရာနဲ့ငွေကြေးကူညီနိုင်ခဲ့တယ်လို့ဒုဝန်ကြီးဒေါက်ဤတင်စာမောင်ကအသိပေးလိုက်တဲ့သတင်းကိုဆက်လက်တင်ပြသွားပါမယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့နယ်အရေးပေါ်တုံ့ပြန်ရေးနှင့်ကူညီဆောက်ရှောက်ရေးကော်မတီမှကော့ဂရိတ်မြို့နယ်စစ်ဘေးရှောင်ပြည်သူများအတွက်စံအိတ်စားစရာငွေကြေးကူညီနိုင်ခဲ့ကြောင်းဇန်နဝါရီ30ရက်နေ့မှာအမျိုးသမီးလူငယ်နှင့်ကလေးသငယ်ရေးရာဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်ဤတင်စာမောင်ကအခုလိုဆိုထားပါတယ်။ပါဝင်ကူညီပေးတဲ့တီဆာရနာဗုဒ္ဓစ်အဆိုစီယေးရှင်း Christmas Carol Group Brunei နဲ့ The Great Exalted Online Live Show တို့ကိုလည်းကျေးဇူးတင်ပါတယ်လို့ဆိုထားပြီးလူရန်နိုင်ခဲ့မှုအားကုညီအဖြစ်ပေးခဲ့ကြတဲ့ကျက်တက်နဲ့စစ်ကြောင်းမှရဲဘော်တွေကိုလည်းအထူးကျေးဇူးတင်ရှိပါတယ်လို့ဒုဝန်ကြီးကဆိုထားကြောင်းသိရရှိပါတယ်ခင်ဗျာ
အခုဆက်လက်ပြီးပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနှင့်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့တဲ့ရင်ကိုတင်ပြပေးသွားပါဦးမယ်ဇန်နဝါရီလ30ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနှင့်စကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းတနင်္သာရီတိုင်းနှင့်အေရဝတီတိုင်းတို့ရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုအစည်းအဝေးနှင်းမြင့်ဆောင်2023ကိုကျင်းပခဲ့တယ်လို့သတင်းရရှိထားပါတယ်။အစည်းအဝေး၌ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနအမြဲတမ်းတွင်းဝင်မှာတော်လှန်ရေးကာလ2နှစ်ပြည့်ပြီဖြစ်၍အကြမ်းဖက်စစ်ကောင်စီကိုအပြတ်တိုက်နိုင်ရန်ကြိုးစားဆောင်ရွက်နေကြောင်းနယ်မြေတစ်ခုနှင့်တစ်ခုမတူညီနိုင်ကြောင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များမှအုပ်ချုပ်ရေးလုပ်ငန်းများကိုကြိုးစားဆောင်ရွက်ကြရန်ဖြစ်ကြောင်းအုပ်ချုပ်ရေးဆောင်ရွက်မှုတွင်ဒေသများ၏အတွေ့အကြုံများကိုဝိုင်းဝန်းဆွေးနွေးကြစေလိုကြောင်းမိမိတို့ပခုံးပေါ်သို့ကြားရောက်နေသည့်တော်လှန်ရေးကိုနိုင်အောင်တိုက်ရမည်ဆိုသည့်တာဝန်ကိုထမ်းရွက်ရသည့်အခါအချင်းချင်းကြားပူးပေါင်းချိတ်ဆက်ဆောင်ရွက်တော်ရမည်ဖြစ်ကြောင်းတော်လှန်ရေးတွင်ပူးပေါင်းလှုပ်ဆောင်မှုပေါ်မူတည်၍တော်လှန်ရေးပြီးဆုံးမည့်အချိန်ကိုအဆုံးအဖြတ်ပေးတော်မည်ဖြစ်ကြောင်းအားလုံးညီညီညွတ်ညွတ်ဖြင့်ရှေ့ဆက်ချီတက်ကြပါရန်တိုက်တွန်းပြောကြားခဲ့ပါသည်ဆက်လက်၍ပြည်ထရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတာဝန်ရှိသူမှတည်င်းနှင့်ပြန်ကြားရေးလုပ်ငန်းလက်ဆွဲအစီရင်ခံစာပေးပို့ရမည့်ကိစ္စရပ်များနှင့်ပတ်သက်၍ရှင်းလင်းပြောကြားခဲ့ပြီးနောက်တက်ရောက်လာသောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမူဝါဒလက်ညွန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရသည့်အခက်အခဲများကိုရှင်းလင်းတင်ပြပြီးပြန်လည်မေးမြန်းဆွေးနွေးခဲ့ကြပါသည်အစည်းအဝေးသို့အမြဲတမ်းတွင်ဝင်မှဦးဆောင်ကပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းတနင်္သာရီတိုင်းနဲ့ဧရာဝတီတိုင်းတို့မှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြကြောင်းသိရရှိပါရခင်ဗျာတပင်းင်းနယ်မှာမိရှုဖျက်ဆီးနေတဲ့စစ်ကြောင်းများအပါအဝင်ရဲခင်းစခန်းကိုပါပိတ်မှတ်ထားတိုက်ခတ်ရာနှစ်ရက်အတွင်းစစ်ကောင်စီတပ်ဖွဲ့ဝင်20ကျော်တိုက်ဆုံသွားခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်အဆိုပါစီရေးတရင်ကိုရွှေဘိုခရိုင်တရင်19ကဇန်နဝါရီလ30ရက်နေ့မှာအခုလိုအသိပေးဆိုထားပါဗျာ။ဇန်နဝါရီ25ရက်နေ့နဲ့26ရက်နေ့တို့မှာရေဦးမြို့နယ်ဘက်ကတပင်းမြို့နယ်စဲကြီးညောင်လှမရကန်တနေရွာတဲ့အုံးတပင်ကြီးရွာတို့ထိတိုးဝင်လာပြီးမိရှုဖျက်ဆီးမှုပြုလုပ်နေသည့်စစ်ကြောင်းကို26ရက်နေ့9နာရီတွင်အုံးတပင်ရွာအဝင်တွင်တိုက်ခတ်ရာ3ဦးသေဆုံးခဲ့ပါသည်။28ရက်နေ့8နာရီ17မိနစ်မှ8နာရီ31မိနစ်အတွင်းဒိုင်နက်ကြေးရွာကိုမိရှို့ပြီးပြန်ထက်တွင်တိုက်ခတ်ရာ15ဦးသေဆုံးပြီး4ဦးဒဏ်ရာရရှိခဲ့ပါသည်ဒုတိယနေရာဒိုင်နက်ကြေးရွာမှအရှိတ်ဘက်ထွက်ချိန်အင်းပင်ကြေးရွာအနီးအရာ9:32မိနစ်မှ9:45မိနစ်အတွင်တွင်5ဦးကိုစနိုက်ပါနှင့်ပစ်ခတ်ခဲ့ပြီးစစ်ဦးချိုးကဆုတ်ခွာသွားစေခဲ့တယ်လို့ဆိုပါသည်ဇန်နဝါရီလ28ရက်နေ့ညနေတွင်စိုင်းပင်ကြီးရဲစခန်းမှအင်အားအချို့နှင့်မြို့အနက်ကင်းဘုံဝင်းနေကြောင်းတရင်အရာချက်ချင်းလှုပ်ရှားကတက်ခွဲနှင့်ဒုတက်ခွဲမှုဦးဆောင်ပြီးတုတ်တန်ကင်းတရက်ကောင်းလံခွဲကင်းတို့ကိုချက်လက်က၎င်းတို့မထင်မှတ်သောဗဟိုကင်းရဲစခန်းရှိကင်းအားည8:45မှ9:32မိနစ်ထိဝင်ရောက်ပစ်ခတ်ခဲ့ရာ2ဦးသေဆုံးပြီး9ဦးထိခိုက်မှုရှိခဲ့ကြောင်းသိရရှိပါရခင်ဗျာမောင်ရွာမန္တလေးလမ်းပိုင်းမြောင်းလံခွဲအနီးထိုင်ချနေသောစစ်ကောင်စီတပ်အားဒရုန်းဖြင့်2ရက်ဆက်တိုက်တိုက်ခိုက်ခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ပြပေးသွားပါမယ်မြေမှုမျိုးနဲ့မုံရွာမန္တလေးလမ်းပိုင်းမြောင်လန်းခွဲအနီးထိုင်ချနေသောစစ်ကောင်စီတပ်အားဒရုန်းဖြင့်2ရက်ဆက်တိုက်တိုက်ခတ်ရာစစ်ကောင်စီတပ်မှ6ဦးသေဆုံးခဲ့တယ်လို့ဇန်နဝါရီ30ရက်နေ့မှာ Black Eagle Defense Force MMU ဒရုန်းကအတည်ပြုပြောဆိုထားပါတယ်။ဇန်နဝါရီ28ရက်နေ့နေ့လယ်4နာရီခန့်တွင်မြေမှုမျိုးနဲ့မုံရွာမန္တလေးလမ်းပိုင်းမြောင်လန်းခွဲအနီးထိုင်ချနေသောစစ်ကောင်စီစခန်းအားဒရုန်းဖြင့်2ကြိမ်ဆက်တိုက်တိုက်ခတ်ရာစစ်ကောင်စီတပ်သား4ဦးသေဆုံးပြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။29ရက်နေ့နနက်တွင်လည်းမြောင်လန်းခွဲအနီးရှိစစ်ကောင်စီတပ်အားဒရုန်းဖြင့်2ကြိမ်ထပ်မံတိုက်ခိုက်ခဲ့ရာ2ဦးသေဆုံးခဲ့တယ်လို့ဆိုထားပါတယ်။စစ်စင်ရေးများကို Black Eagle Defense Force MMU အဖွဲ့၏ Black Eagle Drone Force Black Eagle Drone တပ်ခွဲမှဦးဆောင်ပြီး People Defense Force မြင်းမှု MMU PDF နှင့်မြင်းမှုမျိုးနယ်ပကဖတို့မှပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရရှိပါရခင်ဗျာ။ရောင်နီလာယာလန်းဆက်လန်ကိုနယူးယောက်မြို့မှာမတ်လ17ရက်နေ့မှာပြသမဲ့သတင်းကိုတင်ပြပေးသွားပါမယ်။ဒါရိုက်တာကိုပေါ့ရိုက်ကူတဲ့ရောင်နေလာယာလန်းဇက်လန်ကိုအမေရိကန်နိုင်ငံနယူးယောက်မြို့မှာမတ်လ17ရက်နေ့တွင်ပြသမယ်လို့ရုပ်ရှင်ပြသရေးကော်မတီကဇန်နဝါရီလနောက်ဆုံးပတ်မှာအသိပေးဆိုထားပါတယ်။ဒါရိုက်တာကိုပေါ့ရဲ့အာနာမသိငင်ချင်းတွေကနေအာနာသိမ့်ပြီးနောက်ဆန္ဒပြပြည်သူတယောက်ရဲ့ဘဝပြေးခဲ့ပုန်းခဲ့ရသောဝရမ်းပြေးဘဝထို့နောက်အာနာရှင်ကိုဆက်လက်၍တော်လှန်နေရသောတော်ရင်တော်လှန်ရေးသမားဘဝအစရှိသောဘဝအခြေအနေတွေကိုဖျက်ဆီးခဲ့ရသောဒါရိုက်တာကိုပေါ့၏မှတ်တမ်းရုပ်ရှင်ဇာတ်ကားဖြစ်သောရောင်နီလာယာလန်းမှတ်တမ်းရုပ်ရှင်ဇာတ်ကားကိုနယူးယောက်မြို့တွင်ပြသသွားပါမယ်လို့ဆိုထားပါတယ်။
မတော်မီတော်မောခာရေဇလန်းတို့ရုပ်ရှင်ပြသစဉ်ကမိနစ်30သာဖြစ်တော်လဲရောင်နီလာယာလန်းမှတ်တမ်းရုပ်ရှင်ဆက်ကကိုပြသချိန်တနာ45မိနစ်ကြာအောင်ပြသသွားမှာဖြစ်ကလာရောက်ကြည့်ရှုအားပေးကြရန်ကြိုတင်ဖိတ်ခေါ်ထားကြောင်းတင်ရရှိပါရခင်ဗျာ NUG Pay application ကိုပြလိုက်တော်လဲ login key များကိုသတ်မှတ်ထားပါကအချိန်မရွေးပြန်လည်အသုံးပြုနိုင်တဲ့တင်ကိုတင်ပြပေးသွားပါမယ်လုံးကြုံရေးအတွက်ဖုန်းထဲကနေ NUG Pay application ကိုဖြတ်လိုက်တော့လဲ login key 12လုံးကိုမှတ်ထားပါကအချိန်မရွေးပြန်လည်အသုံးပြုနိုင်မှာဖြစ်တယ်လို့ January 30ရက်နေ့မှာ NUG Pay ကအသိပေးဆိုထားပါတယ် NUG Pay ကိုအလွယ်ကူဆုံးအလုံးကြုံဆုံးသုံးနိုင်မှုအတွက်ညွှတ်ဝက်စလုံး login key 12လုံးနဲ့ကန့်သတ်ထားပါတယ်ဒီ login key 12လုံးကိုအသုံးပြုပြီးဘယ်နေရာပဲရောက်ရောက်ဖုန်းနဲ့ internet ရှိရင်အချိန်မရွေး login ဝင်ပြီးသုံးလို့ရပါတယ်ကိုယ်လုံးကြုံရေးအတွက်စိန်ခေါ်မှုရှိလာတဲ့အခါဖုန်းထဲကနေ NUG Pay application ကိုဖြတ်လိုက်ပြီး login ပြန်လုပ်ပြီးသုံးလို့ရပါတယ်လို့ဆိုထားပါတယ်။ login key 12လုံးကိုမှတ်သားဖို့သာရေးကြည့်ပြီး key တွေကိုတင်ဆက်ကြတဲ့အခါစာရွက်ပေါ်မှာချရေးပြီးလုံးကြုံတဲ့နေရာမှာတင်ဆက်ခြင်းနဲ့ login key 12လုံးကို NUG Pay နဲ့ QR encrypted လုပ်ပြီးတင်ထားလို့လည်းရရှိတယ်လို့သိရှိရပါတယ်။ယခုအချိန်မှာတော့ NUG Pay ဟာစစ်အာဏာရှင်လက်အောက်ကကင်းလွတ်တဲ့တခုတည်းသောဗဏ္ဍာရေးစနစ်တစ်ခုဖြစ်သွားတယ်ခင်ဗျာ။အခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းမင်းကပေးပို့ထားတာပဲဖြစ်ပါတယ်။